ground steering ဘေးနားမှာရှိတဲ့012ဆိုတဲ့ကဏ္ဍနေပါတဲ့ခလုတ်လေးကဘာလို့တာလဲဆိုပြီးတော့ Suzuki San page မှာလာမေးနေကြတဲ့မိတ်ဆွေတွေရှိတဲ့အတွက်ဒီဗီဒီယိုလေးနဲ့အတူရှင်းပြလိုက်ပါတယ်ခုမြင်နေရတဲ့ဒါလေးကို highlight leveling switch ရှေ့မြေးချိန်ကြီးချင်းခလုတ်လို့ခေါ်ပါတယ်ဗျကားပေါ်မှာလူနဲ့ကုန်ပစ္စည်းတင်ထားတဲ့အခါအလေးချိန်ကြောင့်ကားဖြင့်နှိမ့်ပြီးကားကောင်းမောလာတဲ့အခါမှာရှေ့မီးတန်းကမန်နေချင်းဆိုင်ကားသမားရဲ့မျက်လုံးကိုတွားမဆုအောင်လို့ဒီခလုတ်လေးနဲ့မီးတန်းကိုအောက်ပြန်နှိမ့်ချပေးရတာပါဆိုတော့ Suzuki ကားအုံနာမန်နျူရဲ့စာအုပ်ထဲမှာရောဘယ်လိုအခြေအနေမှာဘယ်လိုနံပါတ်ထားရမလဲဆိုတာကိုကြည့်လိုက်ရအောင်ဗျာကားပေါ်မှာရင်မောင်းသူတယောက်တည်းပဲဆိုရင်0မှာထားပါရင်မောင်းနဲ့ရှေ့ကမ်းမှာလူတယောက်ပဲဆိုရင်တော့ 0.5 ကိုလှည့်ပါအကယ်၍လူ4ယောက်စီးပြီးပစ္စည်းမပါရင်တော့ 1.5 ကိုလှည့်ပါလူ4ယောက်လည်းပါမယ်နောက်ဖုံးမှာကုန်ပစ္စည်းလည်းပါမယ်ဆိုရင်တော့2ကိုလှည့်ပါနောက်ဆုံးကိုတယောက်ထဲမောင်းပြီးတော့ကုန်ပစ္စည်းတွေပဲအပြည့်တင်ထားမယ်ဆိုရင်တော့ 3D လက်ချပေးရမှာပဲဖြစ်ပါတယ်အလွယ်မှတ်ချင်ရင်တော့ဒီလိုမှတ်လို့ရပါတယ်ကားပေါ့ရင်ကဏ္ဍထဲမှာထားကားလေးရင်ကဏ္ဍကြီးမှာထားပါနောက်ထပ်သိချင်တာတွေရှိရင်လည်းကျွန်တော်တို့ရဲ့ Suzuki San Facebook page မှာအမြဲလာရောက်မေးမြန်းလို့ရပါတယ်ခင်ဗျာ